ဆက်ဆိုရပါပြီကန်လေးထည့်ပါမယ်ကဲအားလို့ရှိရင်တည်ဒီတောင်းလေးရပါပြီခင်ဗျာသူရတည်တည်တောင်းလေးရပါပြီခင်ဗျာကျားတော့အဲ့ဒီမှာလည်းပြတာ။သူရှင်ပေါ်နေပြီပဲမို့လို့ထည့်တယ်နော်။ဒါဆိုလို့ရှိရင်တည်တည်ဆောင်လေးရပါခင်ဗျာ။ငွေစားကြပါခင်ဗျာ။